အနုပညာအားဖြင့်ဆုံးရှုံးတယ်ပေါ့ပြီးလို့ရှိရင်ဟိုကိုလှုပ်ထားတဲ့စူးစားအားထုတ်မှုကြီးဆုံးရှုံးတာပေါ့ဒါပေမဲ့နင့်နာလားဆိုတော့လေမိုင်းအနုပညာကြီးရတာလေဟိုနင့်နာလားဆိုတော့မနင့်နာပါဘူးပတ်ဆိုင်ရတာပဲလေနော်အဲ့လိုမျိုးတွေ့ရင်တော့ဝေးကြီးပိုင်းနဲ့တွေ့တော့မိုင်းမနင့်နာဘူးပေါ့ဒါပေမဲ့လေအနုပညာနဲ့တွေ့တော့နင့်နာတာပေါ့လေသူ့ဘက်ကလည်းဟိုရင်းနှီးထားတဲ့အရာလေးရှိရကိုဘက်ကလည်းအချိန်ရောလူရောပေါ့နော်ကိုစမ်းညံစမ်းရှိသလောက်ပေးဆက်ထားတဲ့အရာတွေရှိရဆိုတဲ့အခါကျတော့အဲ့ပေါ်မှာဟိုဘာကြောင့်မပြတာလဲပေါ့နော်ကို့ဘာကြောင့်မို့လို့များကိုမို့လို့များလားပေါ့နော်အဲ့လိုစိတ်ထဲမှာကြာလာတော့ခါကိုစိုက်ကုတ်ဖြစ်လာပေါ့နော်ဖြစ်လာတဲ့ခါကျတော့သူတို့ကပြမှာအဲ့လိုပေါ့နော်ဟိုပြောတယ်ခါခါကြာတော့လေတော့လေဇလန်းရဇလန်းအရန်ကောင်းလို့သူဥထားတာအဲ့ဇလန်းကိုပေါ့အဲ့လိုပြောတာဒါမဲ့လေဘလောက်ဥထားဥထားပေါ့နော်သူများဆက်ကားတွေနောက်မှရိုက်ပြီးတော့အရန်ပိသတဲ့အာပိပေါက်နေတဲ့ချိန်မှာကိုကားလေးကလည်းဒါဖြစ်ကြည့်စေချင်တာပေါ့နော်မိုင်းပြိုက်ထားတဲ့ဇလန်းတွဲလေးပေါ့နော်ဇလန်းတွဲဆိုမိုင်းပေါ်မှာပထမဆုံးဇလန်းတွဲပေါ့နော်ဟိုမိုင်းရုပ်ရှင်ကားကြီးတွေရိုက်ထားတာရှိတယ်နောက်ဗီဒီယိုဇလန်းတွေရိုက်ထားတာရှိတယ်ဇလန်းတွဲကဟိုဒီကားကတော့ပထမဆုံးဇလန်းတွဲပေါ့သူ့နောက်မှာရိုက်တဲ့ကြံဇလန်းတွဲကတော့လွင့်ပြီးသွားပြီတို့မိသားဆိုတော့ဒီဇလန်းတွဲရမှာရိုက်တာကဆိုရင်မိနစ်လောက်ကဆိုနှစ်နှစ်လောက်တော့ရှိတယ်ဆိုတော့ဟိုအဲ့ဇလန်းတွဲလေးကိုကပြစီကျင်တာပေါ့နော်ဒါဖြင့်ဟိုဒီဇလန်းနဲ့မိုက်တို့ကြတော့အရွယ်အားဖြင့်ရောဟိုရုပ်ရည်အားဖြင့်ရောပေါ့နော်ဒီအရွယ်ပုံမင်းလာတဲ့နည်းပြရုပ်ရည်ရပါကြာစင်းလာပြီဆိုတော့ဟိုဒါဖြင့်ဒီကားလေးပြလို့ရှိရင်တော့ဟို feedback လေးနဲ့မိုက်အလုပ်တွေပိုလောက်အောင်မလားဆိုတော့မျှော်လင့်ချက်ပိုင်းမှာရှိတာပေါ့နော်ဆိုတဲ့အခါကျတော့အဲ့ဇကားလေးမျောတချို့မိုင်းဇကားရိုင်မှန်းသိတဲ့လူတွေရှိတယ်။နောက်ပြီးလို့ရှိရင်မိုင်းပုံလေးတွေတင်တဲ့ဟာလေးတွေဆိုရင်ဒီကားမမြန်သေးဘူးလားခါရတော့ခဏခဏလာလာမေးတဲ့ခါကိုလည်းဖြေးဟတာလေးကြာလာတော့ပြတော့မှာပါပြတော့မှာပါတဲ့မှာအဲ့လိုမျိုးဖြစ်နေတဲ့ခါကျတော့ကြာလာတဲ့ခါကျတော့အသေးဟာပေါက်လာတင်လိုက်တာပါ။အဲမိုင်းတော့ဟိုသူတို့နဲ့တော့ပွဲတွေမှာပေါ့နော်ရုပ်ရှင်အထူးပွဲတွေဟိုမိတ်ဆက်ပွဲတွေမှာတွေ့တယ်တွေ့လို့ရှိရင်လည်းဆိုတော့မပြသေးဘူးလားရှင်တို့ကားဟာဆိုပြမယ်ပြတော့မှာပါဆိုဒါပေမဲ့ကိုပြင်းပြောတော့ကြတော့အင်းနဲ့သူတို့ဟာတခြားကားတွေကိုလည်းဖျက်ဖျက်တက်ပြီးတော့နောက်မှရိုက်တဲ့ကားတွေကိုဖျက်ဖျက်တက်ပြီးတင်တယ်ပေါ့နော်ဆိုတဲ့အခါကျတော့ကိုကလည်းဘာဖြစ်လို့လဲကိုကမလွှင့်ကျင်လို့လားပေါ့နော်အဲ့လိုဖြစ်သွားပါဘောနော်ဘာဖြစ်ဟိုကိုလည်းအနုပညာကြီးယူပြီးရိုက်ထားတဲ့ကားအလကားရိုက်ထားတဲ့ကားလည်းမဟုတ်ဘူးပြီးလို့ရှိရင်သူတို့လည်းရိုက်ထားတဲ့အတွက်ငွေကုန်ကြီးကြခံပြီးရိုက်ထားဟိုဇလန်းတဲ့ခုရိုက်တယ်ဆိုတာတော်ရုံတောင်ပတ်စံနဲ့ရိုက်လို့ရတာမဟုတ်ဘူးလေဆိုတော့ငွေကြုံကြေးချခံပြီးရိုက်ထားတဲ့ကားဖြစ်တဲ့အတွက်သူတို့ဘက်ကလည်းဟိုရင်းနှီးထားတဲ့အရာတွေရှိရကိုယ့်ဘက်ကလည်းအချိန်ရောလူရောပေါ့နော်ကိုစမ်းညံစမ်းရှိသလောက်ပေးဆက်ထားတဲ့အရာတွေရှိရဆိုတဲ့အခါကျတော့အဲ့ပေါ်မှာဟိုဘာကြောင့်မပြတာလဲပေါ့နော်ကို့ဘာကြောင့်မို့လို့များကို့မို့လို့များလားပေါ့နော်အဲ့လိုစိတ်ထဲမှာကြာလာတော့ခါကိုစိုက်ကုတ်ဖြစ်လာပေါ့နော်ဖြစ်လာတဲ့အခါကျတော့သူတို့ကပြမှာအဲ့လိုပဲပေါ့နော်ဟိုပြောတယ်ခါခါကြတော့လေတော့လေဇလန်းရဇလန်းအရန်ကောင်းလို့သူဥထားတာအဲ့ဇလန်းကိုပေါ့အဲ့လိုပြောတာဒါမဲ့လေဘလောက်ဥထားပေါ့နော်သူများဆက်ကားတွေနောက်မှရိုက်ပြီးတော့အရန်ပိသတဲ့အာပိပေါက်နေတဲ့ချိန်မှာကိုကားလေးကလည်းဒါဖြစ်ကြည့်စေချင်တာပေါ့နော်ကျိုးသားအထုတ်တယ်ဆိုတာမရအဲ့ဇက်ထဲမှာကအကြမ်းမြင့်လေးပေါ့နော်အကုန်လုံးတော့ပြောလို့တော့ဆက်လို့ပြောမရတော့ပေါ့နော်တော့အရန်ချမ်းသာခြင်းလေမျိုးကိုရောက်လာတယ်ချမ်းသာသွားတယ်ပေါ့အဲ့ဒီဟာမျိုးပေါ့ဇရိုက်ကလေးတွေကအဲ့လိုမျိုးလေးဟိုဝပုံစားပုံလေးရစာပြောင်းပြီးတော့မတူတဲ့ဇရိုက်ကလေးတွေနဲ့နောက်အဲ့တမဟိုပေါ့ဟိုဘယ်လိုခေါ်ပြိုထားတဲ့အကိစ္စတွေလည်းပါပေါ့နော်တောကရည်စားရှိတယ်မျိုးကရည်စားတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးတွေဟိုလှုပ်ထားတာလေးပေါ့ဟိုအမှန်တိုင်းပြောလို့ရှိရင်တော့ဟိုဘယ်လိုခေါ်လဲအနုပညာရှင်နာမည်ကြီးတွေအနုပညာရှင်ကြီးတွေလိုမျိုးဟိုအေးစသီးလေးနဲ့ဇလန်းလေးကိုလှုပ်သွားတာမျိုးမိုင်းတို့အနေနဲ့ကြာကြိုးစားတဲ့ကျိုးစားပြီးလှုပ်ရတဲ့အပိုင်းတွေရှိတာပေါ့နော်ဆိုတဲ့ခါကျတော့အဲ့ဒါလေးတွေကိုဘာဖြစ်ဟိုပြိသက်ကိုလည်းဟိုပြချင်တယ်ပေါ့ပြိသက်ဆိုတာကိုယ်ချစ်ခင်ပြီးတော့ကိုယ့်ရဲ့အနုပညာလွှမ်းမှုကိုအားပေးနေတဲ့သူတွေပေါ့နော်အတချို့ချာလည်းဒီတင်နာရဲ့အောက်မှာလာပြီးတော့ဟိုပတ်စံပြန်ယူလိုက်ရင်ကောင်းမလားမသိဘူးဆိုပြန်ယူလိုက်မှမပြပါနဲ့ကိုယ်မကြည့်ချင်ကြဘူးပေါ့နော်သူတို့ဆိုတော့ကိုယ်မကြည့်ချင်တဲ့လူတွေအများကြီးရှိတာပေါ့နော်ကြည့်ချင်တဲ့လူလည်းအများကြီးရှိတာမရဲ့ပင်ကိုဇဲကပါလဲဆိုတော့မရဲ့ကိုပဲစံနှုံးထားတယ်ပေါ့နော်ဟိုကိုလုံးရမယ့်အလုပ်ကိုကိုအကောင်းဆုံးလုပ်တယ်အာပြီးတော့ကိုရဲ့ format ထဲမှာပဲကိုလှုပ်ရှားတယ်ပေါ့နော်လှုပ်ရှားတယ်ဆိုတော့ပတ်ဝန်းကျင်တို့ဘာလို့တခြားလူပါညာမိုက်တိတ်တော့
အာယုံနဲ့မှမရှိဘူးဂရုလည်းမစိုက်တတ်ဘူးပေါ့နော်အနုပညာအားဖြင့်ဆုံးရှုံးတယ်ပေါ့ပြီးလို့ရှိရင်ဟိုကိုလှုပ်ထားတဲ့စူးစားအထုံးမှုကြီးဆုံးရှုံးတာပေါ့ဒါမဲ့နိနာလာဆိုတော့လေမိုင်းအနုပညာကြီးရတာလေဟိုနိနာလာဆိုတော့မနိနာပါဘူးပတ်ဆိုင်ရတာပဲလေနော်အဲ့လိုမျိုးတွေ့ရင်တော့ဝေးကြီးပိုင်းနဲ့တွေ့ရင်တော့မိုင်းမနိနာဘူးပေါ့ဒါမဲ့လေအနုပညာနဲ့တွေ့ရင်တော့နိနာတာပေါ့လေမင်းကမိုင်းနဲ့ရိုက်တော့သူရိုးရိုးဟို TikTok မှာ तू တချင်းနေနဲ့ကတော့အစစ်မရှိသေးဘူးကိုနဲ့ရိုက်လိုက်တော့မင်းသားဖြစ်သွားပါတော့ဆိုတော့အခုကိုနဲ့ရိုက်တော့ခေါင်းဆောင်မင်းသားပေါ့လေအခုကျတော့လေဘယ်ရောက်တော့မလဲပေါ့မမိုင်းတချင်းလို့ပေါ့ဂိုင်းနာကိုကန်ပြန်သွားတဲ့ဖက်ကြီးတမိုင်းအဖြစ်ပနေတော့အဲ့လိုမျိုးပေါ့နော်နဲ့တည်းပြတ်မဲ့ဆိုဂိုင်းပြားတော့ကန်ကန်ပြီးတော့ပြန်သွားချပဲပေါ့နော်မိုင်းနေတဲ့35လမ်းရုပ်ရှင်လမ်းလေးတည်တဲ့အတိုင်းပဲဟိုအောင်တီရီနဲ့ဆိုမျိုးစောင်းလို့နေတာလေဆိုတော့အောင်တီရီရဲ့လာမယ်မိုင်းဆန်းနဲ့ဇကားတကားရိုက်မယ်ပေါ့အဲ့တော့မိုင်းနဲ့တီဆောနဲ့ဟိုချောညာရဲ့တော့တီဆောနဲ့အရန်ဟော့ဖြစ်နေတော့တီဆောနဲ့နှစ်ယောက်ရိုက်ချင်တယ်ဆိုပြီးတော့လာကန်းလမ်းနဲ့ဒါပေမဲ့ကန်းလမ်းပြီးတော့အခုတည်းမရိုက်သေးဘူးပေါ့နော်ဆိုတဲ့အခါကျတော့ဘာဖြစ်ဟိုဒီဟာလေးတစ်ခုလွှင့်လိုက်လို့အမှုပညာအရေးသွေးလေးတို့တိခောက်မိတယ်ဆိုလို့ရှိရင်ပေါ့လုံချင်တဲ့ဆန္ဒမျိုးဖြစ်လာမလားပေါ့သူတွေမဟုတ်ပေါ့တခြားပေါ့နော်အမှန်တကယ်တော့ဘာဖြစ်မရပြမစီးပွားရေးရဒီမိတ်ကက်လိမ့်နေအာဟိုဒီမိတ်ကက်တန်တန်းနေပြတယ်မိတ်ကက်တွေရောင်းနေဒါတော့ပြမစီးပွားရေးပေါ့ဒါပေမဲ့တစ်ဖက်ကအနုပညာကြတော့လေကိုဝါသနာပါတာရောတစ်ဖက်ကဝေငွေလည်းဖြစ်တာပေါ့နော်ဆိုတဲ့အခါကျတော့ဘာဖြစ်ဖြစ်ဟိုမိတောက်နေနေရေးလို့နေတယ်ပေါ့ခွဲရိုက်ချင်တာပေါ့အကယ်ဒမီဟင်းထက်ကတော့အဲ့အာ Channel Woman ကတော့ဆက်တာဆက်ပြီးတော့မှတော့မယူမက်ဆေ့ချ်မှာလာမိုင်းဆန်းရေတဲ့ကျွန်တော်အခုမိုင်းဆန်းကားဆက်နေတာတဲ့မိုင်းလိုက်တာတဲ့ခေဆန်းဝန်းဆိုတာပျောက်သွားပြီးတော့အရန်ပေါ့ကျွန်တော်တော့စိုက်တမစီးသွားတယ်ဒါတော့ကျွန်တော်ရုပ်ရှင်ကားပေါင်းများစွာတရဖြတ်နေတာအဲ့ဒါဆိုတော့အခုကျတော့အခုမိုင်းရိုက်ထားတဲ့ကားလည်းအဲ့လိုပဲဆိုတော့မိုင်းဆန်းနှစ်ယောက်ကလုံးဝမတူကွဲသွားတာနော်ဇရိုက်ကအရန်မိုက်တာပဲအဲ့လိုမျိုးအဲ့လိုပြောလေကိုကပို့ပြီးတော့ကြည့်ကြည့်လေပို့ပြီးပြချင်းတယ်ဟုတ်မလားအဲ့လိုဖြစ်နေတာလေသိလားသူအက်ဒီတာကိုတိုင်ကရုပ်ရှင်နေနဲ့ထိတွေ့နေတဲ့ Academy Editor ကိုတိုင်ကမိုက်တယ်မိုက်တယ်ဖြစ်နေတဲ့အချိန်မှာကိုကဘာမှမသိမြက်ကလူးဆန်များနဲ့တောင်ကြည့်ရမလို့လို့မြောက်ကြည့်ရမလို့ဖြစ်တယ်လေအဲ့လိုမျိုးဘာကြည့်လို့ကြည့်ရမှန်းမသိကိုမဟုတ်ရှိုက်တာတော့ရိုက်လိုက်တယ်လေကိုဘလောက်အတိုင်းသာဒီကိုလှုပ်ထားတဲ့ဆိုပေမဲ့လည်းဟိုကိုကပြန်ကြည့်တာမဟုတ်ဘူးလေမိုင်းရဲ့နောက်မိုင်းရဲ့လူတမျိုးအဲ့လိုရိုက်ပြီးနေလာမိုနီတာလာကြည့်ဆိုရင်အဲ့မိုနီတာမကြည့်ရဲဘူးကိုကမကြည့်ရဲတာနော်အဲ့ဆိုမိုင်းရှိုက်ထားတဲ့မြက်ကားတယ်လေပြန်ကြည့်ဆိုမကြည့်ရဲဘူးတော့တကယ်ကိုမကြည့်ရတာအဲ့တော့လေသူများကမိုက်တယ်မိုက်တယ်ပြောလေကိုကလေရိုးရိုးရတာဖြစ်နေပေါ့ဘာမှမမသိဘူးလို့ဖြစ်နေတာမိုက်ဒီဇက်ကားလေးကတော့အာမိုက်ကြိုးစားထားတာလည်းရှိပါတယ်အာပြီးတော့အထူးပေါ့နော်မမင်းဟိုမိုက်ဆိုတာဟိုပုံစံပြောင်းသွားအောင်ပေါ့နော်မိုက်ပုံငကိုပုံစံလေးလည်းပါမယ်မိုက်အထူးကြိုးစားပြီးတော့ဟိုတရုပ်ဆောင်ထားတဲ့ဇက်ရုပ်ပေါ့နော်အဲ့ဇက်ရုပ်လေးပါတယ်ဆိုတော့အကဲလက်မြင့်တယ်ဆိုရင်တော့အားပေးဖို့မကြီးကဖိတ်ခေါ်ပါတယ်ဟိုဘယ်တော့လွှင့်မယ်တော့မကြီးမသိသေးဘူးပေါ့နော်ဒါပေမဲ့လည်းလွှင့်တဲ့ခါအားပေးပါလို့